အားလုံးပဲမင်္ဂလာပါရှင်။ဒေါ်လာ300ကျည်လိမ့်သွားတဲ့ဟောင်ကောင်ခရစ်တိုငွေကြေးလုပ်ငန်းစရိတ်အကြောင်းအရာကိုတင်ဆက်ပေးကြပါမယ်။ယနေ့ခေတ်မှာတော့အင်တာနက်တွေကြကြဲပြဲပြဲအသုံးပြုလာကြတဲ့အမြောက်အင်တာနက်ပေါ်မှာလိမ့်လည်မှုတွေလည်းတစတစတိုးလာပါတယ်။ဒီလိုလိမ့်လည်ကြသူတွေဟာဂိုင်းတွေနဲ့ပါလှုပ်ရှားလာကြတာဖြစ်ပြီးလိမ့်နည်းမျိုးစုံကိုအသုံးချပြီးအင်တာနက်မှာလိမ့်လည်နေကြတာပါ။ခရစ်တိုလုပ်ငန်းကိုပန်းပြပြီးလိမ့်လည်နေတာတွေလည်းရှိပါတယ်။မကြာသေးခင်ကပဲဟောက်ကောင်မှာခရစ်တိုနဲ့ပတ်သက်ပြီးလိမ့်လည်မှုကြီးတစ်ခုဖြစ်သွားခဲ့ပါတယ်။ JBEH ဒီပက်လို့အမည်ရတဲ့ခရစ်တိုလုပ်ငန်းကဒေါ်လာ300နဲ့ချီပြီးလိမ့်လည်သွားခဲ့တာဖြစ်ပါတယ်။ဆိုရှယ်သွားတဲ့ပြည်သူတွေလည်းများစွာရှိခဲ့ပြီးတော့လူ1000ကျော်ကရဲတပ်ဖွဲ့ကိုတိုင်စာပို့ခဲ့ကြတယ်လို့သိရပါတယ်။လက်ရှိမှာတော့ဟောက်ကောင်ရဲဘက်ကစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေပြီးလူ12ဦးကိုလည်းထိန်းသိမ်းထားပါတယ်။ဒီမှုဟာဟောက်ကောင်ရဲ့လိမ့်လည်မှုတွေထဲမှာအကြီးဆုံးအမှုတစ်ခုဖြစ်နိုင်တယ်လို့ဒေတာရင်းမီဒီယာတွေကရေးသားနေကြပါတယ်။တိုင်ကြားသူတွေဟာဒီလုပ်ငန်းတွေရဲ့ရင်းနှီးမြှုပ်နှံလုပ်ငန်းနယ်ပယ်မှာအထွေအကြုံမရှိသူတွေဖြစ်ကြပြီးအမြင့်မြတ်များရမယ်ဆိုတဲ့မလုံပေးမှုတွေနောက်လိုက်ခင်မိတဲ့သူတွေလို့ရဲချက်ဖွဲကပြောပါတယ်။ဂျပန်ဟာသူလုပ်ငန်းတွေကိုလူသိဖို့ကြော်ကြားသူတွေကိုတော်ရုံမကဟောင်ကောင် MTR ရထားတွေမှာကြော်ညာပုတ်တွေနဲ့ကြော်ညာခဲ့တာပါ။လက်ရှိမှာဟောက်ကောင်ရဲတပ်ဖွဲ့ကဂျပန်နဲ့အတူလက်တွဲအလုပ်လုပ်ခဲ့တဲ့ထင်ရှားကြော်ကြားသူတို့ကိုလည်းဖမ်းဆီးထားပါတယ်။ဟောက်ကောင်မှာခရစ်တိုငွေကြေးတွေအပေါ်ထိန်းချုပ်မှုမရှိရနဲ့ဗဟိုဘဏ်ရဲ့ကြီးကြပ်မှုမရှိတဲ့အပေါ်စိုးရိမ်မှုတွေအရင်ကတည်းကရှိနေကြတာပါ။ယင်းနည်းမြုပ်နှံသူတွေကတော့ထိန်းချုပ်သူမရှိအချင်းချင်းတိုက်ရိုက်ဖလှယ်နိုင်တဲ့ဒီလုပ်ငန်းရဲ့အကျိုးအမြတ်တွေကိုမှတ်မော်ခဲ့ကြပါတယ်။ဟောက်ကောင်ဟာအာရှရဲ့ဘန်နာရေးမြို့တော်တွေကတစ်ခုဖြစ်ပြီး1999ခုနှစ်ဗြိတိရှ်အုပ်ချုပ်မှုကနေတရုတ်နိုင်ငံကိုလွှဲပြောင်းပေးပြီးတဲ့နောက်ပြည်မာကြီးကယင်းနည်းမြုပ်နှံလူသူတွေမျက်စိကျရာနေရာတစ်ခုဖြစ်လာပါတယ်။တရုတ်နိုင်ငံပြည်မာကြီးမှာ2021နောက်ပိုင်းကလေးကခရစ်တိုငွေကြီးကိုပိတ်ပင်ခဲ့ပြီးဒီလုပ်ငန်းတွေကလူတွေရဲ့ပိုင်ဆိုင်မှုတွေကိုဆူဆူရွရွထိခိုက်စေရလို့လဲဆိုထားပါတယ်။ဂျပန်ဝက်ဆိုက်မှာဖော်ပြချက်အရလုပ်ငန်းဟာ UAE နိုင်ငံဒူဘိုင်းမှာရုံးစိုက်ပြီး American, Canada နဲ့ Australia နိုင်ငံတွေမှာ Digital စီးပွားရေးလုပ်ငန်းတွေအတွက် License ရထားတယ်လို့ဖော်ပြထားပါတယ်။ဂျပန်ကို2020ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးဒေါ်လာ1ဘီလီယံပိုင်ဆိုင်ပြီးကမ္ဘာအကြီးဆုံး Digital ငွေကြေးကိုယ်စားလှယ်လုပ်ငန်း5ခုမှာဝင်ရောက်ဆောင်ရွက်နေရလို့လည်းဆိုထားကြောင်းတင်ဆက်ရင်ဒီနေရာမှာပဲရင်နာခွင့်ပြုပါရှင်။အစုံနဲ့ကြည့်ရှုပေးကြတဲ့ပရိသတ်တွေအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ရှင်။